Explore window, backstage view, under text, move around, save document, open document, close document. So, we can see what we can see. Now, what visit we can see. We can see formatting page. So, we can see what we can see. We can see what we can see. We can see what we can see. Formatting text. Now, what we can see. What we can see. What we can see. What we can see. Operations of the general diga by chop by credit bureau. The Denganza would you find little tempido much about it? Get us in general who Denganza is salibam, no? And Microsoft visit summit as a caddy stuff, no? Microsoft office so that the general young long anima don't be the so way, ah, don't be a what so that diga or size I love the so way away. Obidaso in general the window danima solution, eh? Window start logo lishibare, and I'll need a camadima. Program ni bono di bawah biar hawale, ai macam orang Microsoft apa je dia, so di M masih mah bono, tu asalnya orang Microsoft Office, jenama sedong hudong bilo dengan biar bima bawa, secara sulit di mana Microsoft Office nampak secara sulit bawa bono, sekuat sulit nampak sekuat bawa bawa, ubi dah so jenama aku Microsoft Office yang wajib dalam apa je dia, di korali biar tangan roli jenama ni lagi bawa, dah so di tema masih bawa, jenama word nampak sedong. Analih u klik cek bilai dan solusinya, jenama Microsoft Word ye, dah kadi start bono, kadi start macam nanti luli pola bawa ibu. Tahu ye, di mana jenama bahasa melalui solusinya, di mana tu ye, di mana tim ni sih dia bono. Tahu ada jenama naut dengan sari macam tapi juga awam. Tahu jenama bahu jumla so ye, blank dokumen surau juga awam. Tahu blank dokumen gua jula ye, jenama di mana di bongsai sabi lo bahasa bilas so ye, ni apa? Tahu di kadi start bawa. Abi tahu ye, jenama dunia Kongsing kau lihat je, explore window bono. Explore window sudah kita boleh ada hal explore window lu jenol lu a korawa. Kuda tu jenol dudia kongsing subtitle lu sebiwa me. Di mana Microsoft Office Word lu jenol lu a phone lagi dekama Microsoft Word bono. Phone lagi dekama jadi bongsing mian bawa me. Hari mana di mana jenol kita sama nama membiar di dalam cerita di mana dojuma one sulah lihat siwa le. Hari dojuma one siwa di bawah hal itu baru korang sejenol lu a title baru korawa. Oh, bila soal tadi apa ya? Di web web mana jenar di mana what sahul bongsan di si menar kah di mana si de tinggi dah mana control si de di cloud border di si menar kah undo si men redo si men mana dia lalu jenar bahalu kolej solusi quick access to bahalu kawan. Oh, bila soal solusi dia di Microsoft Explore Window mana solusi jenar di mana sahul di mana home surat dia masih barai. Arah itu jenar bahalu kolej solusi yang relevan lu kawan. Eh, dah soal home relevan insa Revan, jadi awal tab lu dah umar eh, di kau jadi jenar find tab lu leh kawan, no? Obi, dah so ini dah liri u, belum kau lezat Revan liri u, no? Dah so ini home Revan masih de, dah so found Revan, found masih de found Revan, dah so ini jenar alignment ni de, paragraf di Revan di Revan liri u, no? Dah so ini le insa design page layout tu ya Revan lay liri jenar u siapa? Obi, dah so lucu ni jenar u. Di quick access dua suraga, alu ada gusi jenis kamera ni dah nyuri mah, tau mah, no? Abu dah tu view, dah tu cuaca jalan blue color so dia alir itu, ramai lama dono, tiap blue le dono ni, blue badan blue le dono ni, no? Ada di mah view badan mah solusinya, ni jenar apa? Page layout view ni, redeemable bongsa si dalam dah nyuri resi dia, no? Di hari saya dia dojuma area, no? Di hari ujar apa blue color so dojuma area lu kawal. Okay, dah solusi ni jenama explore window dah jauh view. Nampak ha jenama di tadi ya subtitle, sedih, backstage
view ပေါ့နော် backstage view လေးကိုအရင်ဆုံးပြောလိုက်ပါဦးမယ် backstage view ဆိုတာကဘာလဲဆိုတော့ဘာမှမဟုတ်ပါဘူးကျွန်တော်တို့ဒီ finder ထဲမှာရှိတာခေါ်တာပါအဲ့ဒီ finder ထဲမှာဆိုတော့ backstage view မှာဆိုလို့ရှိရင်ကျွန်တော်အပိုင်း၃ပိုင်းပေါ့နော် first column ရှိတယ်နောက်တစ်ခါ second column ရှိမယ် third column ရှိမယ်ဟုတ်ပြီဒါဆိုရင် first column မှာကျွန်တော်တို့ပါတဲ့ဟာတွေကဘာတွေလဲဆိုလို့ရှိရင်ဒီမှာ info info ဆိုတာကတော့ဒီ document ရဲ့ information ကိုပေးမှာပေါ့နော်ကျွန်တော်တို့ဒါသူရဲ့ file set ကဒါတော့ဒီမှာဆိုလို့ရှိရင် 0 ပေါ့ဘာမှမကျွန်တော်စာမဲရလို့ဆိုတော့ဟို what နေနဲ့ဆိုဒီမှာ0လို့ပြထားတယ် page နေနဲ့ရတော့1ပေါ့အာဒီမှာ size ဆိုရင်လည်း no save အခုချိန်ဒီပါလို့လည်းမစေးရသေးဘူးပေါ့အဲဒါဆိုအတိအကျကျွန်တော်ဖွင့်ထားတာ3မိနစ်ရှိပြီပေါ့အဲဒါလိုမျိုးလေးပါ title ကိုကြောက်လည်းလို့ပြောထားဒါ info ပေါ့နောက်တစ်ခါ new နောက်ထပ် Microsoft Word file တစ်ခုလိုချင် new ကိုသွားလို့ရ open လို့ save လို့ save ရဆိုတော့ဒါက first best state view မှာရှိတယ် first column ခေါ်တာပါဟုတ်ဒါဆိုရင်ကျွန်တော်တို့က second column second column ဆိုတာက sorry လို့ရှိရပါတော့ second column မှာကျတော့ recent document အဲဒါကျွန်တော်တို့ဒီ2013မှာဆိုရင်ကွန်ပျူတာထဲမှာ save ရအတွက်နေရာတွေသတ်မှတ်တာဒါတွေကကျွန်တော်အရင်တော့ဖွင့်ထားခဲ့တဲ့ recent မှာရှိတယ်ပေါ့နော် recent မှာရှိတယ်ဆိုကျွန်တော်ဖွင့်ထားခဲ့တဲ့ Microsoft Word တွေပါလို့ဆိုရင်ပြပေးတာပါအဲဒါက back state view ကိုဒီလိုလေးပိုင်းပြပေးရပါဒါကျွန်တော်တို့ရဲ့ site တွေကနေဝင်ထားတဲ့ဟာလေးတွေပေါ့နော်site ရဝင်ထားတဲ့ဟာလေးတွေပါဟုတ်ပြီဒါဆိုလို့ရှိရင်ဒီမှာကြတော့ကွေမူတာအဲဒါ open ထဲမှာရှိတဲ့ဟာပေါ့နော်ဘယ်ဟာကိုဖွင့်ကျင်လဲသွားကျင်လဲဒါ first column third column နဲ့ကွဲကြပြီးတော့ကျွန်တော်ကလုပ်လို့ဆိုရင်ပြောတဲ့ဟာတွေဟုတ်ပြီဒါဆိုရင် under index နော်ကျွန်တော်ရဲ့ store မြောက်ဒီ subtitle လေးမှာဗာ under index ဆိုတာကတခြားမဟုတ်ပါဘူးကျွန်တော်ဒီမှာစာရိုက်လို့ရတဲ့ work document area ကြီးကိုပြောတာပါဒီလိုမြင်နေရတဲ့ဟာလေးဟာwork document area ဒီအပေါ်ဟောရူလာလို့ခေါ်တာပေါ့နော်အဲ့တော့ဒီမှာကာဆာလေးရမိတ်တုံမိတ်တုံလေးပြနေပါတယ်အဲ့ဒါလေးဒီနေရာကိုဘာလဲဆိုလို့ရှိရင်ကျွန်တော်တို့က document area လို့လည်းခေါ်ပါဒီနေရာဒီမှာဘာလုပ်အောင်လဲဆိုရင်ကျွန်တော်တို့ကစာရိုက်မှာပေါ့နော်စာရိုက်မယ်အမ်အဲ့ဒါဆို hello what ဆိုပြီးကျွန်တော်ဘာလုပ်လဲရိုက်လိုက်တဲ့ဟာလေးပေါ့ဒါက under text ပါဟုတ်ကဲ့ဒါဆို move around move around ဆိုတာကကျွန်တော်တို့ဘာကိုပြောမှလဲဆိုလို့ရှိရင်ဒီစာရိုက်ထားတဲ့ page တွေပေါ့နော်စာရိုက်ထားတဲ့ page တွေကိုဘာလို့မှရွှေ့တဲ့ဟာလေးတွေကိုကျွန်တော်တို့အဓိကပြအဲ့တော့ဒီမှာ scroll bar လေးရှိပါတယ်ဒါလေးနဲ့ရွှေ့တာကိုပြောတာပါအာဒါကကျွန်တော်တမျက်နာလေးရှိသေးပေါ့နော်ခဏဒါဆိုရင်ကျွန်တော်တို့ဒီမှာဥမာကျွန်တော်နောက်စာရိုက်ထားတဲ့ file လေးဖွင့်လိုက်တာပါဟုတ်ပြီဒါဆိုလို့ရှိရင်ဒီမှာ scroll down လေးပေါ့နော်အဲဒီလိုလေးဒါ move around ရွှေ့ကြည့်တာပါဒါဆိုရင်ကျွန်တော်တို့ mouse ကိုဘလိုလုပ်မလဲဆိုဒီကောင်လေးကိုဖိပြီးတော့ဆွဲလိုက်ရင်ရပါတယ်ဒါလို့ဆိုရွှေ့ကြည့်တာ move around ပေါ့เนาะဒါ page ဒီဘက်မှာဆိုရင် page 6 5 2ဒီမှာသူရွှေ့တဲ့နေရာလေးဘာလုပ်လဲဆိုတော့ပြပေးနေပါဟုတ်ပြီအဲ့လိုဒါက mouse လေးကိုဒီဖိပြီးတော့ဘာလုပ်လဲဆိုရင်ဆွဲတာပေါ့เนาะအဲဒါကိုကြာကျွန်တော် vertical scroll bar လို့ခေါ်တာပေါ့အဲ vertical scroll bar လေးကိုကျွန်တော်တို့ကဘာလို့ရွှေ့ပြီးတော့ဆွဲတာအဲဒါလို့ဖိပြီးတော့ဒီကောင်လေးပေါ် mouse လေးသွားတင်တယ်left click ဖြည့်တယ်ဖြည့်ပြီးတော့ဒီလိုဆွဲလိုက်တာအဲ့လိုမှမဆွဲဘူးဆိုရင်လည်းကျွန်တော်တို့ကဒီဘက်မှာ scroll down ပေါ့အဲဒါဆိုရင်ဘာလို့လဲဆိုလို့ရှိရင်ဒီကောင်ကကျ scroll app ဘာလို့ဆိုအပေါ်တက်တက်သွားတာမို့လို့အဲ scroll ဒီအောက်ကဟာလေးကိုကျတော့ scroll app လို့ခေါ်ပါတယ်ဘာလို့ဆိုစာရွက်လေးကအပေါ်တက်ပြီးမြင်ရတဲ့ပုံစံမလို့ဒီအပေါ်ဟောက်ကျတော့ scroll down လို့ခေါ်ပါတယ်ဘာလို့လဲဆိုရင်စာရွက်ရဲ့အောက်ကိုဆင်းသွားတဲ့ပုံစံမြင်ရတာမို့ဒါ vertical ပေါ့နော် vertical scroll down vertical scroll app ဒါကကျတော့ scroll bar ပေါ့ဘာကိုဖြည့်ပြီးဆွဲတာအဲ့လိုမျိုးနဲ့ရွှေ့လို့လည်းရပါဟုတ်ပြီဒါဆိုရင်ရှင်ကျွန်တော်တို့က horizontal ပေါ့နော် horizontal ကျတော့ကျွန်တော်ဒီမှာမမြင်အဲဒါဆိုရင် horizontal ဘာလေးကတော့သူပေါ်လာတယ် zoom ချက်လိုက်တဲ့အချိန်မှာပေါ်လာတာပါနော်ဒီဘက်ကအောက်ခြေလေးမှာရှိတဲ့ zoom လေးကိုဆွဲကြည့်လိုက်မယ်ဒါဆိုရင်အဲဒီနားလေးမှာပေါ်လာဒါဆိုရင်ဒီလိုပါပဲသူဒီလေ scroll bar ပေါ့နော်ဒါဟိုဘက်ဒီဘက် horizontal ရွှေ့တာဒါလေးကိုပြောပြခြင်းဖြစ်ပါဒါဆိုလို့ရှင် movie around အတွက်ကတော့ရမယ်လို့ကျွန်တော်ထင်ပါတယ်အဲ့မှာကျွန်တော်တို့ကနောက်တစ်ခုရှိတာ next word တွေပါတွေသွားခြင်းနဲ့ပေါ့နော်အဲ word တွေပါတွေသွားခြင်းနဲ့ဆိုလို့ရှိရင်ဒီမှာဒီ mouse ကနေခုနကျွန်တော်ပြောထားမှာဆိုရင်လည်းဒီ wheel ball လေးကိုအလေးအဘိန်းလေးကိုဆွဲပြီးတော့လှည့်သွားမှဆိုရင်လည်းကျွန်တော်တို့ကဒီလိုပြန်ပြီးတော့ပါလို့ကြည့်လို့ရပါတယ်ဒါ next page တွေပါဒီမှာသွားလို့ရပါတယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ကနောက်ထပ် save document အကြောင်းဆက်ပြီးတော့ပြောပါမယ် save document ဆိုတာကကြတော့ကျွန်တော်တို့ကဒီ file တခုကိုဘာလို့မှန်းလဲဆိုလို့ရှိရင် save မှာပေါ့เนาะအဲ့ဟုတ်ပြီဒါဆိုရင် save မယ်ဆိုလို့ရှိရင်ဒါအခုကျွန်တော်တို့ကဘယ်ထည့်ဦးသွားမလဲဆိုတော့အရင်ဆုံး file နဲ့ဦးသွားရပါမယ် file နဲ့ဦးသွားတဲ့အခါမှာကျွန်တော်တို့ကဒီမှာ save ဆိုတာရှိပါတယ် save app ဆိုတာရှိပါတယ်အဲ့တော့
ဘာကိုယူရမလဲ CS ကိုယူရပါမယ် CS ကိုမှကျွန်တော်တို့ဘယ်ထဲမှာစီမှာလဲကိုယ့်ရဲ့ computer ထဲမှာစီမှာအဲဒါတွေကကျွန်တော်တို့ online ပေါ်မှာစီတာပေါ့နော်ဟုတ်ဒါဆိုကိုယ့်ရဲ့ computer ထဲမှာစီမယ်စီရဆိုတော့ဒီမှာဘာရေးရမလဲဆိုရင် best review ကိုသွားတာပေါ့နော်အကွန်ပျူတာကိုယူမယ်ယူပြီးတော့မှကျွန်တော်တို့ကဒီမှာဒီဘက်မှာရှိတယ်ဒါကတော့ကျွန်တော်လောလောဆယ်စီထားတဲ့ဟာပေါ့သူကဒီအဖွင့်ကကားတဲ့ folder နောက်တစ်ခါ recent folder ဘယ် folder တွေကိုအရင်တော့ဖွင့်ခဲ့တဲ့ folder တွေဟုတ်ပြီ desktop ပေါ်မှာစီကျင်နေဆိုရင် desktop ပေါ့အဲဒါမှမဟုတ် desktop ပေါ်မှာမစီကျင်ဘူးဆိုတော့ browse ကိုဖွင့်မယ်ကိုစီကျင်တဲ့ file ကိုယူမယ်ပေါ့နော်ဥပမာ D ထဲမှာသွားစီမယ်ပေါ့ကျွန်တော်တို့ကအဲ D ထဲမှာသွားစီမယ်ဆိုရင်လည်း D ထဲမှာသွားစီလို့ရအဲ့တော့အခုကျွန်တော်ကလောလောဆယ်ဘာဝက်စီပြမလဲဆိုလို့ရှိရင် desktop ပေါ်မှာပဲကျွန်တော်စီပြပါမယ် desktop ပေါ်မှာစီပြတာလေးခဏပေးလိုက်အဲ့ဒါဆိုကျွန်တော်ဒီမှာ desktop လို့ယူလိုက်ပြီဒါဆိုရင်အဲ့ဒီမှာလေးနှိပ်လိုက်တာ desktop ဆိုပြီးကျွန်တော်တို့က desktop ရှိတဲ့စီပေါ့နော် desktop ပေါ်မှာပေါ်လာပါတယ်အဲ့တော့ desktop ပေါ်လာပြီဆိုတော့ CS နှိပ်ပြီးတော့ဒီမှာကျွန်တော်တို့သိထားဖို့ရကဒါကိုဘာလို့ခေါ်လဲဆိုတော့ဟို address bar ပေါ့နော် address bar လို့ခေါ်တာကကိုစီလိုက်မယ်ဟာဒါဆိုရင်ကျွန်တော်ဒါကွန်ပျူတာနံပါတ်ကျွန်တော်နာမည်ပေးထားတယ်ဒါကျွန်တော်နာမည်ပေးထားတယ်နောက်တစ်ခါဒီမှာ desktop ပေါ်မှာစီမယ် desktop ပေါ်မှာစီမယ်ဒါအဲ့အကြောင်းမို့ဒီကောင်ကဘာလို့ခေါ် address bar လို့ခေါ်ပါဟုတ်ပြီဒါဆိုရင် address အဲဒါအဲ့လိုမှမဟုတ်ဘူးဒါ desktop ပေါ်မှာမစီဘူး document ထဲမှာသွားစီမယ်ဆိုတော့စီလို့ရတယ်နော် document ထဲမှာဆိုလို့ရှိရင် this pc document အဲကွာဒီမှာရွေးရုံပေါ့ဒီဘက်မှာဘာလို့ရမလဲဆိုရင်ရွေးရပါမယ်ကိုစီကျင်တဲ့ folder တွေတော့သွားပြီးတော့စီလို့ရမှာစီထဲမှာစီကျင်နေဆိုရင်စီထဲမှာသွားပြီးစီလို့ရတယ်ဒီထဲမှာစီကျင်နေဆိုရင်ဒီထဲမှာစီလို့အဲ့ဒီထဲဟုတ်ပြီကျွန်တော်ဒါဆိုရင် document ထဲမှာစီမယ် document ထဲမှာစီမယ်ဆိုလို့ရှိရင်ကျွန်တော်ဒီဟာကိုနာမည်ပေးမယ်ပေါ့နော်ဒါကိုကြတော့ဘာလို့ခေါ်လဲဆိုလို့ရှိရင်ကျွန်တော် file name ပေါ့ file name ဖြစ်ပါတယ်အဲ့တော့ file name ကိုကျွန်တော်ကိုကြိုက်တဲ့နာမည်ပေးမယ်ဒါဆိုလို့ရှိရင် test လို့ပဲကျွန်တော်ပေးလိုက်ပါမယ် test ဒါခုနကကျွန်တော်ဒီမှာပေါ်နေတာအရင်ပိတ်ထားတဲ့ဟာဖွင့်ပေးထားပြီးသားနာမည်ပေါ်နေပါတော့နော်ဒါ test ဟုတ်ပြီဒါဆိုရင်ဒီမှာ what ဒီကောင်ကတိုက်ပါ document တိုက်ပါနော် document တိုက်မှာကျွန်တော်တို့ကဒီမှာသူ့ရဲ့ default မှာပေးထားပြီးသား what document ဆိုပြီးဒါအဲ့လိုမှမဟုတ်ခဲနဲ့ဒီမှာ what ကိုမှ2000ခွင် sorry 97 2003ပေါ့နော်အဲ့ဒါနဲ့စီကျင်နဲ့စီလို့ရတယ် web page web page အနေနဲ့စီကျင်နဲ့စီရယ် plain text အနေနဲ့စီကျင်နဲ့စီလို့ရဒါပေမဲ့ကျွန်တော်တို့ကဒီစာရိုက်တဲ့ document file တစ်ခုကိုရွေးရမယ်ဆိုလို့ရှင် what document ဆိုတဲ့ file type ကိုပဲဘာလို့ထားအောင်ဆိုရွေးထားပါဒါ file type ဒါက file name ဒါက address bar ပေါ့ဒါဆိုရင်ကျွန်တော်ဒီ address bar မှာကြည့်လိုက်ရင် PC ထဲကဘယ်မှာစေးလဲဆိုလို့ရှိရင် document ထဲမှာစေးမယ်ပေါ့နော် document ထဲမှာစေးမယ်ဆိုတော့ဒီမှာဘာလုပ်ရမလဲဘာနေရမလဲဆိုရင်နာမည်လည်းပေးပြီးပြီဒါဆိုရင် save ကိုနေလိုက်လို့ရှိရင်ကျွန်တော်တို့ဒီလုတ်လိုက်တဲ့ file ဒါလေးကျွန်တော်ပိတ်လိုက်ပြီနော်ဟုတ်ပြီလုတ်လိုက်တဲ့ file လေးဒီဘယ်မှာသွားစေးလဲဆိုရင် PC ထဲမှာ this PC ထဲကဘယ်မှာရှိလဲဆိုလို့ရှိရင် document ထဲမှာခုနကကျွန်တော်တို့စေးလိုက်တဲ့ that ဆိုတဲ့ file လေးရှိပါဒါလေးကိုဒါပဲကလေးနေလိုက်ဒီမှာပြန်ပြီးတော့မလုပ်လာလို့ဆိုရင်ပွင့်လာပါတယ်เนาะဒါကစေတဲ့အပိုင်းလေးကိုကျွန်တော်ပြောပြခြင်းဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ Microsoft ပြဆိုတော့ open document မှာဟုတ်ပြီ open document ဆိုတော့じゃကျွန်တော်တို့ file တစ်ခုကိုဖွင့်မှာဖွင့်မှာကကို file နေရာနာမည်ရှိပါတယ်ကိုခုနကကျွန်တော်စေလိုက်တဲ့ဟာဒါဆိုရင် this PC ထဲက document ထဲမှာကျွန်တော်စေထားတဲ့နေရာသိတာကိုဒါပဲကလေးသွားနေပြီးတော့ဖွင့်လိုက်လဲဘာဖြစ်လဲဆိုရင်ရပါတယ်အဲအဲ့လိုဖွင့်လိုက်တယ်ဆိုရင်လည်းရတယ်အဲ့လိုမှမဟုတ်ကျွန်တော်ဒီပြဖိုင်တစ်ခုပေါ့နော်အဲရပါခဏပေးလိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ခဏဒုံးစီလုပ်ထားမယ်ဒါဆိုရင်ဒီ test file ကိုဖွင့်ကျင်တာဒါဆိုရင်ကျွန်တော်တို့ကိုစိတ်ထားတဲ့နေရာတော့သိရမှာပဲခုနလိုပဲစဖွင့်တဲ့အချိန်မှာဘယ်လိုပေါ့မလဲဆိုလို့ရှိရင် Microsoft Office အဲဒီလိုပေါ့ဖွင့်လိုက်ရတယ်ပေါ့နော်ဒီ WhatsApp 3ကိုတော့ဖွင့်မယ်ဟုတ်ပြီဒါဆိုလို့ရှိရင် WhatsApp 3လို့ကျွန်တော်ဗာဖြစ်လာရင်လည်းဆိုရင်ပေါ်လာပါဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော် WhatsApp 3တော့ဖွင့်တော့ new ယူပါမယ်နော်အဲ့လိုမှမဟုတ်ဘူးဆိုဒီ out လေးမှာရှိပါတယ် open other document အဲဒါလေးကိုနေလိုက်ဆိုဒီမှာကျွန်တော်ဗာပေါ်လာ best state view လေးပုံစံပေါ်လာတယ် open ကိုနေမယ် open နေရမှာခုနကကိုဘယ်ထဲမှာရှိလဲပေါ့နော်သွားပြီဒါတော့ဘယ်မှာရှိလဲဆိုတော့ recent recent နဲ့မှာဆိုတော့ဒါကျွန်တော်ဖွင့်ထားတဲ့ဟာလေးပေါ်ပြတာပါကွန်ပျူတာလေးကိုသွားပါအဲ့ဒါက browse ထဲကိုသွားပါပြီးရင် browse ထဲကိုသွားမှာကိုယ့်ရဲ့ document ဆို document နဲ့မှာ document နဲ့မှာကိုယ်ဖွင့်ခဲ့တဲ့ text ကိုဘာလို့လဲနှိပ်ရပါဘူးเนาะအဲ့ဒါဆိုရင်ဒီကနေ open လို့နှိပ်လိုက်တာ ਨੇ ဒီမှာခုနကကျွန်တော်တို့လုပ်တဲ့ဟာလေးကိုပြန်ပြီးတော့ပွင့်လာပါအဲ့တော့ဖွင့်ပုံဖွင့်ကြီးမှာနည်းနည်းများရှုပ်သွားမလားမသိဘူးကျွန်တော်နောက်ပိုင်းခွဲပြောပါမယ်ကိုယ်ဖိုင်စေထားတဲ့နေရာကြည့်လို့ရှိရင်လည်းသွားပါ this pc နောက်တစ်ခါကိုယ် document နဲ့မှာစေထားတည်တယ်ဒါဆိုရင်ဒါပဲ click နှိပ်ပြီးတော့ဖွင့်တာကတမျိုးပါဒါကတော့ဓာတ်ရိုက်ဖွင့်တာပေါ့နော်အဲ့လိုမှမဟုတ်ဘူး Microsoft Word ကနေဖွင့်မယ်ဖွင့်မယ်ဆိုအစလုတ်ပြီးတော့ဥမဖွင့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကဘယ်မှာသွားလဲဆိုလို့ရှိရင် Microsoft Word အရင်ဆုံးဖွင့်တဲ့စီကိုပထမဆုံးစယူတဲ့ပုံစံတိုင်းသွားပါ
ဒါဆိုရင် what ကိုသွားပါမယ် what ကိုသွားပြီးရင်ကျွန်တော်တို့ကအရင်ဆုံးလို့သွားပါဒီပုံစံပေါ့နော်အဲ့မှာ open other document ဆိုတာလေးကိုနှိပ်ပါမယ် open other ပုံစံပြီးဘယ်ကိုနှိပ်မလဲဆိုတော့ computer ကိုနှိပ်ပါမယ်ပြီးရင် browse ကိုနှိပ်ပါမယ်ဒါကကျွန်တော်ဖွင့်ထားပြီးသားလို့ရောက်နေမှာပေါ့နော်အဲ့တော့ဒီမှာဆိုကြပါဦးဒီလိုရှိနေပြီဒါဆိုရင်ကျွန်တော်တို့ဖွင့်ခဲ့တာဘယ်ထဲမှာရှိလဲဆိုရင်တော်တော့ဖိုင်ရှိတဲ့နေရာကိုသိရမှာပေါ့နော်ဟုတ်ပြီဒါဆိုရင် document ထဲမှာရှိတဲ့ text ဆက်လက်မှတ်တယ်ပြီးရင် open ကိုနှိပ်တယ်ဒါဆိုရင်ခုနကကျွန်တော်တို့စေခဲ့တဲ့ file လေးကိုပါဖြစ်လဲဆိုရင်ရပါတယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်တော့ဆိုရင်ရမယ်လို့ထင်ပါတယ်အော် close document ပေါ့နော် close document ဆိုတာကတော့ဘာလုပ်တာလဲဆိုတော့ကျွန်တော်တို့ပိတ်လိုက်တာပါပိတ်လိုက်တယ်ဆိုတာကတော့ဟိုစေမလာမစေပါပေါ့ဆိုလိုတဲ့သဘောစီကျွန်တော်တို့ကဒီမှာ identity တစ်ခုလုပ်လိုက်တယ်ဆိုအဲကျွန်တော်ဒီမှာနောက်ဆုံးမှာလာရိုက်တဲ့ size file ပေါ့နော် size file မှာကျွန်တော်ကဒီနားလေးမှာဒါပုံနေဖြစ်နေဟုတ်ပြီဒါဆိုဒီနားလေးမှာတဏီယာမှာပေါ့ဗျာကျွန်တော်စာလေးထည့်လိုက်တယ်အဲဒါဆိုဒီမှာအဲကျွန်တော်စာလေးထည့်လိုက်တယ်အဲ့လိုထည့်လိုက်တဲ့ခါမှာကျွန်တော်ကဘာလုပ်မလဲပိတ်မယ်ပိတ်မယ်ဆိုလို့ရှိရင်ဘာလဲဆိုတော့ကျွန်တော်တို့ဟာဒီကောင်လေးကိုသွားပြီးတော့နှိပ်လို့ရပါเนาะသူ့ရဲ့ info လေးကိုကြည့်ကျင်လဲသွားပြီးကြည့်လို့ရသေးတယ်ပေါ့เนาะဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဟာဒီကနေပိတ်လိုက်ရင်လည်းဒါဆိုလို့ရှိရင်ပိတ်လိုက်မယ်ဆိုတော့မေးပါတယ်ခုနကိုပြင်ထားတဲ့စာကိုစေမှာလားမစေဘူးလားဒါဒီလိုမေးတာပေါ့နော် cancel ဆိုရင်တော့ဘာမှမဟုတ်ဘူးဒီတိုင်းရွေးရှိနေမယ်ဒါဆိုရင်ဟုတ်ပြီကိုပြင်ထားတဲ့စာကိုစေမယ်ဆိုရင် save ကိုနှိပ်ပြီးတော့ပိတ်လိုက်မယ်ဆိုရင်တော့ဘာလို့ပိတ်သွားမှာပေါ့နော်ဒါကတနည်းပါနောက်တစ်ခါကျွန်တော်ကအဲ့လိုမဟုတ်ဖဲနဲ့ဒါအပေါ်ဘက်ကအနီလေးနဲ့တစ်ခါတည်းပိတ်လိုက်တာပေါ့နော်ဟုတ်ပြီဒါဆိုရင်အဲ့လိုမဟုတ်ဖဲနဲ့ပိတ်မယ်ဆိုရင်ဒီလိုပိတ်ခြင်းနဲ့ backstage view ထဲနဲ့သွားပိတ်ခြင်းနဲ့ရပါတယ်ဒါ file info ထဲမှာရှိတာပေါ့เนาะ file info ထဲမှာကျွန်တော်တို့ကငါဖွင့်နေ file info file info ထဲကနေမှာကျွန်တော်ဒီမှာသူ့ရဲ့ property တွေဘာတွေဘာလို့သိတယ်ပေါ့เนาะဒီ property တွေဘာတွေသိပြီဆိုတဲ့အချိန်ကျတော့မှကျွန်တော်တို့က close ကိုရွေးပြီးတော့ပိတ်မယ်ဆိုရင်လည်းပိတ်လို့ရပါဒါကတော့ကိုက file size ကြည့်တာပေါ့ငါဒါဆိုဟုတ်ပြီဒီမှာ close ဆိုတာလေးရှိပါတယ်အဲ့တော့ဒါကြည့်ပြီးမှ close လို့နှိပ်လိုက်တယ်ဆိုရင်လည်းသူကဘာလုပ်မလဲဆိုတော့ဒါပြင်ထားတာမဟုတ်တော့တန်းပြီးတော့ဘာလုပ်သွားလဲဆိုရင်ပိတ်သွားပါတယ်ခုနလိုကိုကပြင်တာ edit လောက်တာ၄ရှိမယ်ဆိုလို့ရှိရင်မေးရောမှာပေါ့နော်အဲစေမှာလားမစေဘူးလားဆိုတော့မေးမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒီမှာ Microsoft Office ရဲ့ Microsoft Office Word ပေါ့နော် Microsoft Word ရဲ့ basic စတင်ဖို့ရအတွက်ခုမှစတင်ပြီးလေ့လာမယ့်သူတွေအတွက်ဒါပထမဆုံးသင်ခန်းစာလေးဖြစ်ပါတယ်အားလုံးပဲအထောက်အကူဖြစ်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ